တလိမ့်ဆန်ချစ်သူလေးနဲ့ဒိတ်တဲ့ကြအောင်ပြပြပေးခြင်းတယ်တလိမ့်ဆန်ချစ်တယ်ဆိုတာကလုံးယူလို့မရတဲ့စိတ်အနေထားတစ်ခုပေါ့နော်တလိမ့်ဆန်ချစ်တဲ့သူတွေမှာဘာလို့တွေ့ရလဲဆိုတော့ကျင်နာတတ်တဲ့နှလုံးသားရှိပြီးတော့ပြန်ရလိုမှုနေတာကိုတွေ့ရတယ်ဥပမာအားဖြင့်တလိမ့်ဆန်လေးတယောက်ကိုကိုကချစ်မယ်ကျွေးမယ်စောင့်ရှောက်မယ်ဆိုရင်တလိမ့်ဆန်လေးတွေစီကနေပြီးတော့ဘာပြန်ရနိုင်လဲဆိုတော့သူတို့ရဲ့ချစ်ခင်တွေ့တာမှုကိုပြသတဲ့အမူအရာလေးတွေကိုယ့်ပေါ်မှာစောင့်ရှောက်ပေးမှုတွေသစ္စာရှိမှုတွေကိုခံစားရပေမဲ့တလိမ့်ဆန်လေးတစ်ကောင်ကိုအစာကျွေးထားလို့ဆိုပြီးတော့အပြင်ထွက်ပြီးတော့ပတ်စံရှာခိုင်းလို့မရပါဘူးเนาะအဲ့တော့တလိမ့်ဆန်ချစ်သူတွေကပေးဆက်သူကိုနှလုံးသားနဲ့ပဲရှင်သန်ကြတာများပါတယ်ဒီကြားထဲမှာတလိမ့်ဆန်လေးနေမကောင်းဖြစ်ရင်ချီကလူသေးကလူနဲ့ပြုစုပေးရဒုက္ခခံပြီးတော့စေကံပိုးရအာဟာရပြည့်တဲ့ဟာတွေကျွေးရတာနဲ့ဆိုတဲ့အတွက်ကြောင့်တလိမ့်ဆန်ချစ်တယ်ဆိုတာကတော်ရုံတိုင်အောင်လူတွေလုံနိုင်မှုခက်ပါတယ်เนาะတလိမ့်ဆန်ချစ်တဲ့သူတွေမှာဘလို့ကောင်းတဲ့အားသာချက်တွေရှိလဲဆိုတာကိုအမပြပြခြင်းနဲ့အဲ့ဒါကဟိုတရက်က online ပေါ်မှာ content လေးတစ်ပုဒ်တွေ့မိတယ်အဲ့ဒါလေးကိုလည်းအမသဘောကျတယ်သူရေးထားတာနည်းနည်းရှည်တော့အလွတ်မရတော့အမဖတ်ပြမယ်ပေါ့နော်တလိမ့်ဆန်ချစ်တဲ့သူတွေဟာဘာကြောင့်မို့လို့လက်တွဲပေါ်ဖြစ်ရွေးချယ်တင်လဲပေါ့နော်တလိမ့်ဆန်ချစ်တဲ့သူတွေကိုရွေးချယ်မယ်ဆိုရင်တော့90%လက်တွဲပေါ်ကောင်းတယောက်ဖြစ်ဖို့သိကြတယ်လို့ဒီမှာစာရေးသူကဖော်ပြထားပါတယ် Animal lover အများစုကကျင်နာတတ်တယ်ကျင်နာမှုကိုထုတ်ဖော်ပြသနိုင်တဲ့သူတွေလည်းဖြစ်တယ် view site ပေးဖို့ယူရပေးဖို့ချိုးသားတဲ့စကားတွေပြောဖို့ဘယ်တော့မှတွန့်ဆုတ်မနေတတ်တဲ့သူတွေဖြစ်တယ်တည်မြဲခိုင်မာတဲ့ချစ်ချင်းတန်ရောစင်ကိုတိစောင်းနိုင်တဲ့သူတွေဖြစ်ပြီးတော့တစ္ဆာရှိတတ်တဲ့ဖောက်ပြန်မှုဆိုတာမဖြစ်နိုင်တဲ့လောက်ပဲဖြစ်ပါတယ်။တီးခံစိတ်ကြီးရဲ့သူတို့ရဲ့တီးခံစိတ်ကြောင့်ပဲ relationship ပြဿနာအများစုအလွယ်တကူဖြေရှင်းနိုင်တယ်။ပြဿနာဖြစ်ပြီးတင်းမာနေတဲ့အခြေအနေရောက်သွားရင်လည်းသူတို့ဘက်ကစပြီးတော့ချော့ပါတယ်။ကလေးကသူနဲ့သာဆိုရင်စိတ်ချမ်းသာလိုက်တာဆိုပြီးတွေးမိတဲ့အထိ positive vibe တွေပေးနိုင်